mau giống bà biểu mà đâu rồi ấy dễ mà phong bông thì thani bỏ nó mất rồi đó cái mà gì nó cú toa mà bà đây này ấy dễ mà phong bông thì thani phong bông thì thani ấy dễ mà phong thì tha đấy bài này đi đại sĩ làm ấy bỏ nóအဲ့တော့ဖောင်းဆိုတဲ့နေရာမှာငါတို့ဗာလေးတွေသိရမလဲရိုးရိုးသားမှန်မန်နျူရယ်ဖောင်းတွေကိုပြောတာလားအင်းဝါတို့ရမင်းတို့ကလောတို့တောင်ကြီးတို့စသည်အပြင်ဒီသားမှန်ပုံမှန်ရိုက်နေကြဖောင်းတွေကိုပုံသေးထားရိုက်မှာလားဒါမှမဟုတ်ရင်အခုလက်ရှိအနေထားရာကပြည်တော်စုလားယူနီကုတ်လားမြန်မာ2လားမြန်မာ3လားเนาะဒါတွေလားယူနီကုတ်လားပေါ့เนาะအဲ့ဒီဖောင်းတွေကိုပုံသေးထားမှာလားကိုအမြဲတစေရိုက်တဲ့ဖောင်းကဘာလဲပေါ့ဒါလေးတစ်ချက်တော့သိရမယ်အဲ့တော့ဒီမှာလောဆယ်ရှင်းသွားအောင်ရှေ့အသစ်တစ်ခုထဲမှာပဲပြလိုက်မယ်နော်ကိုအမြဲတစေရိုက်ချင်တဲ့ရှေ့အသစ်ဖဲယူလိုက်ပါမယ်ကွာနော်ဟိုအဟောင်းကြီးဆိုတော့ရှေ့တွေကများနေတော့မလို့စိတ်ထဲမှာရှုပ်သွားတယ်โอเคရပြီကိုလက်ရှိမှာဇေရိုကဖောင်းသေးထားနည်းဆိုတာကအိတ်ဆဲကိုဖွင့်မယ်ရှေ့အသစ်တစ်ခုယူလိုပဲဖြစ်ဖြစ်နော်အိတ်ဆဲဖွင့်လိုက်တာပဲဖြစ်ဖြစ်ကိုပြောင်းထားတဲ့ဖောင်းတိုင်းပဲသွားမယ်ရှီဝမ်းမှာတစ်ခါပြောင်းထားတယ်ဆိုရင်နောက်လာမယ်ရှိတွေအားလုံးကလည်းပဲဒီပုံသေးနည်းပဲဒီဖောင်းတစ်မျိုးပဲရိုက်တတ်ပါတယ်ပေါ့နော်ဒီဖောင်းတစ်မျိုးပဲရိုက်မှာဆိုရင်ဆယ်တို့ဒီဘာသွားလို့ရလဲဆိုတော့ဆိုကြပါစို့ခုလက်ရှိမှာသမီးတို့ကအိတ်ဆဲကိုဖွင့်မယ်ကိုသုံးနေကြဖောင်းကိုသွားခြင်းတဲ့အခါဆက်လက်အော်လေးပေးလိုက်တယ်နော်ဆက်လက်အော်လေးပေးတယ်ဒီမှာတော့ပြည်တော်စုလေးဆိုကြပါစို့ဒီမှာတော့ပြည်တော်စုလေးသွားလိုက်မယ်ပေါ့ဒီမှာပြည်တော်စုပါညာသွားခြင်းတဲ့အခါကိုရိုက်ခြင်းတဲ့ DYIP ကိုပြောင်းခြင်းတဲ့ဒီဖောင်းကိုပုံသေးမှတ်ထားလိုက်ပြီးသားပြီဆိုရင်ဒီမှာတော့14လောက်ထားလိုက်မယ်နော်14လောက်ထားလိုက်မယ်တောင်းမြင်ရလားပြည်တော်စု14ပေါ့နော်ပြည်တော်စု14ဆိုတာကိုထားလိုက်မယ်နောင်ရိုက်မဲ့ရှိတယ်အမြဲတမ်းပဲဒီကောင်ပဲသွားခြင်းပါတယ်ဆိုရင်ငါတို့ကဒီဘက်မှာတော့အဆင်ပြေသွားပြီပေါ့နော်အဆင်ပြေသွားပြီဆိုတာကဒီမှာစင်းတို့ပစ္စည်းအမီတို့ပါတို့ပေါ့နော်အမီတို့ရေတွက်တို့စသည်အပြင်ဒီမှာရေးလို့ရသွားပြီအဲ့လိုပဲနောက်ထပ်ရှိအသစ်တစ်ခုယူတဲ့အခါမှာလည်းပဲဒီဖောင်းနဲ့ပဲပုံသေးသွားခြင်းနဲ့ဆိုရင်နီလန်းလေးတစ်ခုပြမယ်အဲ့ဒါပါလဲဆိုတော့ဒီပေးလေးယောက်ထဲမှာအဲ့စနစ်တွေပါတယ်နော်ဘယ်ဟိုသွားမလဲပေးလေးယောက်ထဲမှာပါလေးပါလဲဖောင်းနော်ဖောင်းစားလေးရှိတယ်ပေးလေးယောက်ထဲကဖောင်းထဲကမှဒီဘက်မှာဗာလေးရှိသလဲဆိုတော့ customize ဖောင်းနော်ဗာလေးလေ customize ဖောင်းဆိုပြီးတော့ရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့တော့ तू ကအမြဲတစေဖြစ်နေတဲ့ default ဖောင်းကဒါကြီးပြနေတာပေါ့အကယ်၍များရှေ့အသစ်တစ်ခုယူလိုက်မယ်ဆိုရင်ဒီဖောင်းတွေပဲဖြစ်နေမှာဆိုတော့ပြောတာအဲ့ဒီခါကျတော့ငါတို့ကနောင်လာမဲ့ရှိတွေမှာလည်းပဲဒီပြည်တော်စုနဲ့ပဲအမြဲတစေရိုက်ချင်တယ်ဆိုရင်ဒီဘက်မှာငါတို့ဗာလေးလုပ်ပေးထားမယ်ပြည်တော်စုလို့ရေးပေးထားလိုက်မယ်ပြည်တော်စုလို့ရေးပေးထားလိုက်မယ်ပြီးသားပြီဆိုရင်ဘာလုပ်ထားမလဲစိတ်ထားလိုက်မယ်ကဲဒီမှာတော့ဇရာတွေကိုယ့်ကိုဆွဲတော့ပေါ့နော်ဒါတော့ဖောင်းကိုပဲပြောပြတာဖြစ်တဲ့ကြောင့်မလို့ဒီဘက်မှာဇရာတစ်ခုလုံးတော့ပြီးစီအောင်မပြတော့ဘူးအဲ့လိုအပြင်ဒီဘက်မှာရှိတစ်ခုသွားသလိုပဲနောက်ထပ်ရှိတစ်ခုယူမယ်ဆိုဘာလုပ်မလဲ black key လေးတစ်ချက်နှိပ်လိုက်ပေါ့နော် black key လေးတစ်ချက်နှိပ်လိုက်ဒီသားပဲဆိုရင်ငါတို့ကဒီဘက်မှာဖုန်းထဲမှာသွားကြည့်လိုက်မယ်ဆိုရင်ဒီကဘာဖောင်းလေးဖြစ်နေတာပြည်တော်စုဖောင်းမယ်ဘာမှဖောင်းပြောင်းစရာမလိုဘူးဒီဘက်မှာဒီဘက်မှာစင်းစသည်အဖြစ်ဒီဘက်မှာရိုက်လျော်ပဲအမီဖောင်းဆိုင်လေဖောင်းဆိုင်ကတော့ပြောင်းအောင်မယ်ထင်တယ်နော်ဖောင်းကတော့ပုံသေးဖြစ်တာပေါ့လေဖောင်းဆိုင်ကတော့ပုံမှန်ဒီမှာဆိုတော့ငါတို့ကဖောင်းပဲပြောင်းလိုက်တာဖောင်းဆိုင်ကိုမပြောင်းလိုက်ဘူးနော်အဲ့တော့ပုံမှန်သူကတဖော့ကဘယ်လောက်ဖြစ်တာ7ဖဲပေးထားတော့ဒီဘက်မှာနောက်ရှိအသစ်မှာကျတော့ပြည်တော်စုတော့ဖောင်းပြောင်းထားတာအတိုင်းပဲလာတယ်ဒါမဲ့လို့ဖောင်းဆိုင်ကဘယ်လိုဖြစ်နေတာ7ပေါ့နော်ဆိုတော့7လို့လာလိုက်တယ် customize ဒီဘက်မှာဖောင်းဆိုင်တော့မပါဘူးသူပေးထားတာဖောင်းအတွက်ပဲပေးထားနော်โอเคပါနောက်တစ်ရှိအသစ်တစ်ခုယူလိုက်မယ်
ဒီမှာသွားကြည့်လိုက်မယ်ဗါတယ်လေပြည်တော်စုပြောင်းစရာလိုသေးလားမလိုတော့ဒါဆိုရင်ပြည်တော်စုမှာပြောင်းလို့ရတာလားဆိုတော့မဟုတ်ပါဘူးเนาะအခြားကိုအမြဲတစေရိုက်မဲ့ဘယ်လိုခေါ်မလဲဝင်းအင်ဝါတို့ကလောတို့စသည်အပြင်ဒီလိုအားလေးမျိုးဆိုရင်လည်းပဲသွားလို့ရတယ်ပြီးသွားပြီဆိုမှတတိတခြားအနေနဲ့လိုအပ်တဲ့အင်္ဂလိပ်ဖောက်နေပါတယ်ဆိုရင်တော့ကိုယ့်ကိုဆက်လက်ပေးပြီးတော့စီချပြောင်းပြီးတော့မလုပ်လို့ရတယ်ပြောင်းလို့ရတယ်ပေါ့နော်ဒါလေးကတနည်းပေါ့နောက်တစ်ခုကသမီးတို့ဒီ Microsoft Word တော့ပြောခဲ့တဲ့အပိုင်းလေးတစ်ခုရှိတယ်အဲ့ဒါကတော့ဒီ micro ကိုအသုံးချပြီးတော့ဖောင်းပုံသေးထားတယ်ဒီနည်းတိုင်းပါပဲเนาะဒီလိုပုံစံမျိုးတိုင်းပဲ micro ကိုအသုံးချပြီးတော့လည်းသွားလို့ရတယ်ပေါ့သူကတော့ shortcut နဲ့သွားမှာเนาะရပြီအဲ့လိုဆိုတော့နောက်တစ်ရှေ့သေးတစ်ခုယူလိုက်မယ်ဒီမှာကတော့အမြဲတစေပါပဲလာတော့မှာပဲပြည်တော်စုပဲလာတော့မှာเนาะဒါလေးကိုပြည်တော်စုနဲ့ဒီဟာနည်းတိုင်းတကန့်အနေနဲ့ထားလိုက်တော့ပြီးသွားပြီနောက်တစ်ခုကဘယ်လိုအသုံးချမလဲဆိုတော့ view ထဲကိုသွားလိုက်မယ် view ထဲကိုသွားလိုက်မယ် view ထဲမှာဘာစနစ်ပါလာလဲဆိုတော့ micro စနစ်တွေပါလာတယ်ဒီမှာ view ထဲမှာ micro record micro ပေါ့နော် record micro ကိုနှိပ်ပေးလိုက်မယ် record micro နှိပ်ပေးလိုက်မယ်ဒီဘက်မှာ micro 1ဒီမှာနာမည်ပြောင်းလဲရတယ်မပြောင်းလဲရတယ်ဘာမှမဖြစ်ဘူးအဲ့တော့အဓိကသမီးတို့မှတ်ထားမှာက shortcut key လေးမှတ်ထားမယ်အားတို့ဒီ Microsoft မှာဖောက်မြန်ပြောင်းလေးတွေပဲပြောခဲ့တယ်မဟုတ်လားအဲ့လိုပဲဒီမှာလဲ shortcut ကိုမှတ်ထားမယ်ဆိုတော့မြန်မာဖောင်းအင်္ဂလိပ်ဖောင်းမြန်မာ site အင်္ဂလိပ် site ပေါ့နော်ဒီမှာ control m ရှေ့မှာ control ကထည့်လာပြီးသားဖြစ်တဲ့ကြောင့်မလို့ m လို့ရေးကြည့်မယ်တခုရှိတာကဒီနေရာလေးမှာရှေ့မှာ micro အနေနဲ့ shortcut မှတ်ပြီးသားဆိုရင်တော့ i key ရမလားမရဘူးမှတ်လို့ရတဲ့ key တွေကဘယ် key တွေလဲဆိုတော့ a to z a ကနေ z ကိုကြိုက်တဲ့shortcut တွေနဲ့မှတ်လို့ရပါတယ်ပေါ့နော် a ကနေ z ကိုကြိုက်တဲ့ key နဲ့မှတ်လို့ရတယ်တခုတော့ရှိတယ်မှတ်ပြီးသား key ဆိုရင်တော့မရဘူးပေါ့နော်အဲ့တော့ okay လေးနှိပ်ကြည့်လိုက်မယ်ဒီကမြန်မာဖောင်းအတွက်ပြောင်းကျင်တာ okay မရှိပါဘူးဒါဆိုရင်ဘယ်လိုလုပ်လိုက်မလဲဆိုကြပါစို့မြန်မာဒီတစ်ခါတော့ manual ဖောင်းနဲ့သွားလိုက်မယ်နော်ရိုက်တဲ့အခါမှာရမင်းဖောင်းနဲ့သွားကြည့်မယ်ရမင်း1လေးပေါ့ဒါလေးရပါလဲဝင်းအင်းဝကဲထားပါတော့ဝင်းအင်းဝဖောင်းဆိုင်ကမြန်မာစာတွေမှာဘယ်လောက်ထားတာ18နော်18အဲ့တော့ဒီမှာ record မှတ်နေတဲ့အပိုင်းကမြန်မာဖောင်းကိုပြောင်းတဲ့အပိုင်းဖောင်းဆိုင်ကိုပြောင်းတဲ့အပိုင်းဒီနှစ်ချက်ပဲမှတ်နေတာငါတို့ကရှေ့ဆက်ပြီးတော့ဆက်မမှတ်ချင်ဘူးဒါဆိုရင်ဘယ်သွားမလဲ view ထဲကိုပြန်ဝင်မယ် micro ကိုသွားပေးမယ် stop recording နော် stop recording ကိုနှိပ်ပြီးတော့ပေးလိုက်မယ်ဒါကမြန်မာဖောင်းမြန်မာ site ပဲပြီးသွားပြီအင်္ဂလိပ်ဖောင်းလည်းရိုက်ချင်တာဆိုရင်ဘယ်သွားမလဲ micro ထဲကိုပြန်ဝင်မယ် record micro ကိုသွားမယ်ဒီတစ်ခါကျတော့အင်္ဂလိပ်ဖောင်းဖြစ်တဲ့ကြောင့်မလို့သူ့ကို control e လို့ e နဲ့မှတ်လိုက်မယ်နော် e လို့မှတ်လိုက်မယ်ရပြီအဲ့လို e လို့မှတ်ပြီးတော့ဒီမှာ record လုပ်နေတဲ့အချိန်မှာ tiny roman ပေါ့နော်အင်္ဂလိပ်ဖောင်းလေးနဲ့သွားလိုက်မယ်သူကအင်္ဂလိပ်ပြည်တော်စုကပုံစံဖြစ်သွားပြီဆိုတော့အပေါ်ဆုံးကရောက်တယ်နော် tiny roman အဲ့မှာ tiny roman အောင်ပြောင်းလိုက်ပြီနောက်တစ်ခါ site ကဘယ်လောက်လဲ14လောက်ထားမယ်ဒါ manual ဖောင်းနေနဲ့သွားတဲ့အခါမှာဒီပုံစံသွားရတာလေးပေါ့နော် tiny roman အောင် site ကဘယ်လောက်လဲ14ရပြီဒီ record မှတ်လိုက်တဲ့အပိုင်းက tiny roman ဖောင်းတယ်ဖောင်း site 14ဆိုတာလေးကို record ဖမ်းလိုက်တယ်ပြီးသွားပြီဆိုရင်ဆက်မမှတ်ချင်တော့ဘူးဆိုတော့ view ထဲကိုပြန်ဝင်မယ် micro တွေကမှာ stop recording ဒါတွေက web မှာလည်းပြောခဲ့တယ်နော် Microsoft ကလည်းဒီနည်းတိုင်းပဲအတူတူပါပဲညပြီအဲ့လိုဆိုတော့ဒီဘက်မှာပြောင်းပြီးသွားပြီဆိုရင်ငါတို့ဒီဘာလုပ်ပေးရမလဲမြန်မာစာရိုက်ချင်ရင် control m နှိပ်ပြီးတော့ပြောင်းသွားနေဦးမယ်စင် POF PC အမည်ဒီမှာအင်္ဂလိပ်ဖောင်းပုံမှန်ဖြစ်နေတယ်အဲ့ဒီကကျတော့ဘာလုပ်ပေးရမလဲကိုကပြောင်းချင်တာကအင်္ဂလိပ်စာလေးရိုက်ချင်တယ်ဆိုကြပါစို့ control နဲ့ e ကိုနှိပ်လိုက်မယ်ဒါဆိုရင်သူက product ပေါ့ဆရာ PRODUCT အခုလိုစင်ရေးလိုက် product ရေးလိုက်ဟလာအရေးအတွက်ရေးလိုက် price ရေးလိုက်ဒီလိုတော့ရေးမှလည်းရေးမှာပေါ့အကယ်၍များလိုအပ်လို့အင်္ဂလိပ်စာဒီဆဲကွက်မှာမြန်မာစာဒီဆဲကွက်မှာအင်္ဂလိပ်စာစသည်အပြင်ပြောင်းလဲမှုများစွာနဲ့သွားခြင်းတဲ့အခြေအနေမျိုးမှာတော့ဒီမှာ control m control e control m control e ဆိုပြီးတော့ shortcut ကိုပြောင်းပြီးတော့ရိုက်နေဦးမယ်ဖောင်းဆိုင်တွေပြောင်းစရာလိုလားမလိုပါဘူးဒီနှစ်ခုသိထားမယ်ဆိုရင်တော့စနော် customer ဖောင်းကိုပြောင်းပြီးပြောင်းတဲ့နည်းနဲ့သွားမယ်ဒီ micro စနစ်နဲ့အသုံးချလိုက်မယ်ဆိုရင်တော့ Excel မှာဖြစ်စေ
다 마이크로소프트 마피에서 다 파운드장의 기사리로 내내 년도와 매루친다 보노. 야비 디아가 다바이. 알로스로 디바마 아체번에 자시가비래. Customer 파운드고 동차비로 다운라메 시다이 파운드 봉디 타데 니에 마이크로 동차비로 쇼가기리네 파운드고 말하면래 봉디 타데 니에 소비로 내체시가비. 머니야တပီးတို့ ပြောလိုက်တာကဗါလေပြည်တော်စုဖောင်းတော့တင်ထားတယ်စော်ဝဲတင်ထားတယ်ဆိုဖောင်းလည်းမရှိဘူးလားရှိတယ်ဒါပေမဲ့လို့အဲ့မှာတက်တဲ့ပြဿနာကဘာဖြစ်တာလဲဆိုတော့ဖောင်းနေမှမှန်တာပေါ့နော်ဖောင်းနေမှမှန်တဲ့ပြဿနာတွေရှိနေတယ်ဒါဆိုရင်တို့ကအိမ်ဆဲမှာဆိုရင်ဘယ်လိုသွားရှင်းမလဲပေါ့နော်အိမ်ဆဲမှာလည်းမှန်မှန်တတ်ပါဘူး Microsoft မှာလည်းမှန်မှန်တတ်ပါဘူးဘာဖြစ်လို့လဲဆိုတော့အသုံးများတဲ့ Microsoft Excel တွေမှာတောင်မှဖောင်းကကိုရိုက်ချင်တယ်လို့မရိုက်ဘူးဆိုရင်အဲ့မှာလဲနေတာပေါ့သမီးရေကိုလုပ်ငန်းကအရေးကြီးစားမြန်ရိုက်ချင်ဒါပေမဲ့လို့ဖောင်းနေရမှန်လားမမှန်ဘူးမမှန်မဲနဲ့ကြမ်းဖန်ပြီးတော့ဟိုဟာလုပ်ကြည့်ဒီဟာလုပ်ကြည့်ဟိုနီးလမ်းမသိဘဲနဲ့ရှောက်သွားနေမယ်ဆိုရင်အချိန်နေတာကြားပြီးတော့လူတွေကဘာဖြစ်လဲစိတ်ညစ်စရာတွေဖြစ်သွားတယ်ပေါ့နော်ဒါဆိုရင်ငါတို့ကအဲ့ဒီ Excel မှာပြည်တော်စုဖောင်းနေမမှန်တဲ့ခါ Unicode ဇော်ကြီးအတူတူပါပဲကွာအဲ့ဒါတွေမမှန်ဘူးဆိုရင်ဘယ်လိုရှင်းမလဲဆိုတဲ့ဘိုင်းလေးကိုတစ်ချက်သွားကြည့်အောင်အဲ့ဒါကတော့နည်းနည်းလေး setting ဘိုင်းနဲ့နည်းနည်းဆိုင်နေနော် setting ဘိုင်းနဲ့ဆိုင်နေဆိုတော့ဒီဘက်မှာဗာလေးနှိပ်လိုက်မလဲ Windows 10အတွက်ကတော့ဒါလေးကအဆင်ပြေလိမ့်မယ်ထင်တယ်နော်ဒီ star ကနေပြီးတော့ဘယ်ကိုသွားနေမလဲ setting လေးကိုသွားလိုက်ပြီနော် star နေပါသွားနေမှာ setting ကိုသွားနေမယ် star နေ setting ကိုသွားနေမယ်ပြီးသားပဲဆိုရင်ဒီဘက်မှာဗာလေးရှိသလဲ language เนาะအဓိကတော့ language ပဲเนาะ language ဆိုတာလေးကိုသွားနှိပ်ပေးလိုက်မယ် language ကိုနှိပ်ပေးလိုက်မယ်ပြီးသားပဲဆိုရင်ငါတို့ဒီမှာဗာရှိသလဲ language ဆိုတာလေးရှိတယ်เนาะ okay language setting ပေါ့ကွာ language setting ဒီဘက်မှာက तू က original ဒါ English United States ပဲပါလာတာပေါ့เนาะဒီနေရာလေးမှာမြန်မာစာဘာမီပေါ့နော်မြန်မာတွေ့လားပလက်ကလေးတွေ့လားဟုတ်ဒီနေရာလေးကိုသွားတစ်ချက်သွားနှိပ်ကြည့်အောင်အဲ့ language ဆိုတဲ့နေရာမှာဘာမီ language ထည့်ပေးမှာပါပဲဒါတော့နော်တို့နှိပ်လိုက်မယ်ဒီဘက်မှာ mouse ရဲ့ score bar ကိုနှိပ်ပြီးတော့မြန်မာဘာမီဆိုတာကိုရှာလို့ရတယ်ဒီမှာမြန်မာစာတွေ့လားဟုတ်ဒါလေးကိုနှိပ်လိုက်လို့ရတယ်ပြီးသားပြီဆိုရင် next ကိုနှိပ်လိုက်မယ်ဒါက install မလုပ်ရသေးတဲ့သူတွေ Windows 10အတွက်ကသူ original ပါလာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါရတယ်ပေါ့နော်ဒီမှာဆိုရင်ဘာဖြစ်သွားပြီလဲဘာမေးဆိုတော့တော်တော်များများက Excel အတွက်ကတော့ဒီဟာလေးဘာမေး language ထည့်လိုက်တယ်ဆိုရင်တော်တော်များမှန်တာပဲများပါတယ်ပေါ့နော်ရပြီလားရပြီနော် okay ဒါက Excel အတွက်ပြည်တော်စုဖောင်းနေမှန်တဲ့ပြဿနာတွေမှာနောက်တစ်ခုက Microsoft Word မှာလည်းဖြစ်တတ်တယ်ကွာMicrosoft Word လည်းပဲဒီမှာဘာမီ language ထည့်လိုက်ရင်တော်တော်များများဘာဖြစ်သွားလဲအဆင်ပြေပါတယ်အဆင်ပြေတာများပါတယ်တခါတလေမှာဒီမှာ jam ဖြစ်တတ်တဲ့ဟာလေးတခုပြခြင်းလို့ Microsoft Word ကကြတော့အပိုဆောင်းတဲ့ပြဿနာလေးတခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီဖောင်းနေမမှန်ဘူးဆိုရင်ဒီ home tab ထဲမှာဖောင်း group နော်ဖောင်း group ဖောင်းတဲ့ပတ်သက်တဲ့ဟာဘယ်မှာရှိရလဲဖောင်း group ဖောင်းထဲမှာပဲရှိတာပေါ့နော်ဖောင်း group တွေမှာပဲရှိတာအဲ့တော့ဖောင်းတန်ရလုံးကိုဒီချက်နှိပ်ပေးမယ်ပြီးသားပြီဆိုရင်ငါတို့က advanced ပေါ့နော်သိစိတ်သွားခြင်းတဲ့အတွက်ကြောင့်ပေါ့ advanced ကိုသွားပေးလိုက်မယ်ဒီမှာတော့ဆရာမယ်ဟိုပြဿနာရှင်းပြီးသားဆိုတော့ဒီမှာလေနော်ဒီမှာဘာဖြစ်နေရလဲအော်ပေါ့နော်ပုံမှန်ဆိုရင်ဒီနေရာလေးမှာဖောင်းမမှန်တော့Microsoft မှာဆိုရင်ဒါကတော့ဆရာတို့ရွေးပြီးသားပဲဖြစ်တယ်ပေါ့နော်နန်းဖြစ်နေမှာပါနန်းဖြစ်နေမှာဖြစ်တယ်ဒီမှာတော့ရှင်းပြီးသားဆိုတော့ off ဖြစ်နေတယ်ဒီမှာဘာလုပ်ပြရမလဲနန်းဆိုလို့ဖြစ်နေတဲ့နေရာမှာဆရာတို့ရွေးပေးရမယ့်အပိုင်းကဘာရွေးပေးရမှာအော်ဆိုပြီးတော့ဒါလေးရွေးပေးရမယ်ဒီနေရာလေးမှာအော်ရွေးပေးပါလို့ပေါ့ပြောချင်တာပေါ့နော်ပြီးသားပြီဆိုရင်ဒါနဲ့လည်းရတော့ရပါပြီနောက်တစ်ခုကဘာရှိသလဲ set that default ဆိုတာလေးရှိတယ်ဒါလေးကိုတစ်ချက်နှိပ်ပေးမယ် this document only မဟုတ်ဘဲနဲ့ဒီဖွင့်လိုက်တိုင်းတော့စာဖိုင်တိုင်းအတွက်ဖြစ်ပါတယ်ဆိုတာလေးကိုသိစေချင်တဲ့အခါကျတော့ဘာကိုရွေးပေးမှာ all document basis on that normal ဆိုပြီးတော့เนาะဒါလေးကိုမှန်ကျက်ပေးပြီးတော့ okay နှိပ်မယ်ဆိုရင်တော့လုံးဝရှူဝါလေးဖြစ်တာပေါ့เนาะ
ဒါဆိုရင်ငါတို့ဒီမှာပြည်ထောင်စုဖောင်းနေရိုက်ကြည့်အောင်ဒီဘက်မှာအင်္ဂလိပ်ဖောင်းဖြစ်နေနော် EYI ပြည်ထောင်စုဖောင်းဆိုင်က14နည်းနည်းလေးပြူးပြဲလေးမြင်အောင်လို့ကျွန်တော်တို့ဒီကျောင်းသားကျောင်းသူများဖြစ်သည်ဒီမှာဗာပြဿနာရှိလဲဘာမှမရှိတော့ပါဘူးเนาะဗာမီလန်ကွေးအနေနဲ့လည်းထည့်ထားတယ်Microsoft အနေနဲ့အပူဆောင်အနေနဲ့ဖောင်းတိုင်ရတော့ပေါ့เนาะဖောင်းတိုင်ရတော့တရား Control D ကိုလည်းနှိပ်လို့ရတယ်เนาะဒီမှာတိုင်ဟွာလေးပြရတယ်เนาะဘာလေးပြလဲအမှန်ကြည့်လိုက် Control ဖောင်း Control D ချက်ကပ်ဖောင်းက Control Plus D လို့လာပြတယ် Control D ကိုလည်းနှိပ်လို့ရတယ်เนาะဖောင်းတိုင်ရလို့နှိပ်ပြီးတော့ Advanced တဲ့ရမှာဘာသွားရလဲဒီနေရာမှာနန်းဖြစ်နေတဲ့နေရာမှာ all ရွေးတယ်set up default ဆိုတဲ့နေရာလေးမှာ all document ဆိုတာလေးကိုရွေးလိုက်အောင်เนาะအဲ့ဒါဆိုရင်တော့ပြည်ထောင်စုနဲ့ပတ်သက်တဲ့ဖောင်းမှန်တဲ့ပြဿနာတွေကိုဒါရှင်းနိုင်ပြီပေါ့ဒါပဲရှိမှာပါเนาะ3ချက်